ပြုတ်ကိုကိုယ်ပူရန်အချိန်ကြာပြီဖြစ်တဲ့အတွက်ကြောင့်မလို့ပထမဦးစွာပဏာမကျမ်းပိုက်ကိုဖတ်ကြပါမယ်34ခုမြောက်သောစာလံအပိုင်ငယ်18ထာဝရဘုရားသည်ကြိုးပဲ့သောစိတ်ရှိသောသူတို့နှင့်နှလုံးကြည်ကွဲသောသူတို့ကိုနှီးတော်မူ၏34ခုမြောက်သောစာလံကျမ်းအပိုင်ငယ်18ဆုတောင်းကြပါစို့အတန်ရှင်ရင်ကောင်းမြတ်တော်မူသောဖခင်သခင်ကိုရာကြီးမြတ်ပါတယ်ကိုရာအတန်ရှင်ပါတယ်ကိုရောကိုရောရဲ့ခွန်ကြီးစွာကိုချီးမွမ်းရင်မကုန်နိုင်ပါဘူးကိုရောအမ်ရှိဦးစွာတာမျိုးရဲ့မဆုံလင်ခြင်းပြင်များအတွက်လည်းကိုရောရှင်ရှိမောင်မဝင်ချတောင်းပန်ပါတယ်ကိုရောရှင်ခွင့်လွန်ပေးသနာလျက်အမ်တာမျိုးရဲ့ဆုတောင်းတဲ့ကိုကိုရောရှင်နားညောင်းပေးတော်မူပါရှိဦးစွာလည်းဒီနေ့ဒီချိန်ထိကောင်းမွန်စွာဖြင့်အနိထိုင်အသက်ရှင်ရတဲ့ခွင့်အောင်ပေးရအတွက်လည်းကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့ဥပုပ်တော်နေ့မှာလည်းဒီ CE မိထာယာဖွဲ့ခြင်းမှာဆက်လက်ပြီးတော့မှဒီအစည်းအဝေးကိုပြုလုပ်ရတဲ့အခွင့်အောင်ပေးရအတွက်လည်းကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့အစည်းအဝေးမှာလည်းဒီတည်ဆူကြမယ်ဓမ္မသခြင်းများပေါ်မှာတော့လည်းကောင်းဒီတရားတင်နာဝင်ကမယ်ဆရာပေါ်မှာတော့လည်းကောင်းခရစ်ယာန်သူပါရှင်တရားသားသမီးတို့အတွက်ဒီဆောက်စီအားမှန်ယူစရာဖြစ်နိုင်ဖွယ်အတွက်လည်း question မှာစာပေးနာတော်မှာကတော့အချိန်တိုင်းနဲ့တတ်တာလုံးစုံကို question လက်ထဲသို့စကန်နံမည်ဆူတောင်းတဲ့အခါမှာအသက်ရှင်တော်မူသောခရင်ပိုင်ရှင်ယေရှုခရစ်တော်၏နာမအရဖြင့်ယုဒနိမေဆွာဖြင့်ဆူတောင်းစကတ်ပါ၏အာမင်အဖွင့်ဓမ္မသခြင်းတည်ဆိုဝင်အတွက်ဓမ္မသခြင်းအမှတ်စဉ်413ဓမ္မသခြင်းအမှတ်စဉ်413မေတ္တာအိမ်တော်ရှင်တိဆိုကျူးရေးပေးတော့ဓမ္မပရိသတ်များကိုကျေးဇူးတင်ပါတယ်Yeah.
်ချိန်မှာတရားဒေသနာဝင်ကမဲဆရာတော်ရွေးချယ်ထားတဲ့ကျမ်းပါကိုဖတ်ကြပါမယ်။ရှင်မတဲခရစ်ဝင်အခန်းကြီး9အငယ်24ရာနေ29အကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားထောင်၏ထိုသူသည်ကြောက်ပေါ်မှအိမ်ဆောက်သောပညာရှိနှင့်တူချောင်းကိုငါပုံပြမည်မိုးရွာ၍ရေစီးသည်နှင့်လီလာ၍ထိုအိမ်ကိုတိုက်သည်ရှိသောကြောက်ပေါ်မှတည်သောကြောင့်မပြိုမလဲနေ၏အကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားမထောင်ဘဲနေ၏ထိုသူသည်တဲပေါ်မှအိမ်ဆောက်သောလူမိုက်နှင့်တူချောင်းကိုငါပုံပြမည်မိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအိမ်ကိုတိုက်တော်အခါကြီးစွာသောပြူလင်ခြင်းသို့ရောက်လေသည်ဟုဟောတော်မူ၏ရှင်မတဲခရစ်ဝင်အခန်းကြီး9အငယ်24ရာနေ29အခုချိန်မှာတော့တရားဒေသနာဝင်ငါ့ဘုရင်အတွက်ဆရာတော်ဆောလဲကိုဖိတ်ခေါ်ပါတယ်အားလုံးပဲမင်္ဂလာပါ2022ခုနှစ်ခရစ်အိမ်တော်ယေရုရှလင်မှာနှုတ်ပါတော်အဖင်ကျွန်တော်တို့မိသားစုဝင်များကိုတွားပေးပြီးတော့မှလူကပတော်ကိုအခြေခံပြီးခွန်အားပေးရတဲ့အတွက်ကြောင့်ဖခင်ရှင်ကြီးစုတော်ကိုချီးမွမ်းပါတယ်လို့ဒီနေ့ကျွန်တော်အခြေခံပြီးတော့မှဝင်ရမယ့်သမာကျမ်းစာကတော့ဖြင့်နှစ်ချက်ဖြစ်ပါတယ်ပထမတစ်ချက်ကတော့ဖြင့်မဿဲခရစ်ဝင်အခန်းကြီး9အပိုင်ငယ်24ကနေ29ဖြစ်ပါလေ။နောက်ဒုတိယတစ်ချက်ကတော့ဖြင့်ဓမ္မဟောင်းကျမ်းထဲကတရားဟောရာကျမ်းအခန်းကြီး28တစ်ခန်းလုံးကိုဒါခြေခံပြီးတော့မှဝင်ငါခွန်အားပေးခြင်းပါလေလို့ကျွန်တော်တို့ဒီသမာကျမ်းစာနှစ်ပုဒ်ကိုကျွန်တော်တို့ကြည့်တဲ့အခါမှာမသဲခုနေကတော့ဖြင့်ဒါကကျွန်တော်တို့ခရစ်တော်ပြောတဲ့အကြောင်းအရာဖြစ်ပါတယ်ခရစ်တော်ကတော့ဗာပြောလဲဆိုတော့ဤသူသည်ငါဟောပြောသောဤစကားကိုကြား၍နားထောင်၏ထိုသူသည်ကြောက်ပေါ်မှာအိမ်ဆောက်သောပညာရှိနှင့်တူကြောင်းကိုငါပုံပြမယ်အကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားမထောင်ဘဲနေ၏ထိုသူသည်ဆဲပေါ်မှာအိမ်ဆောက်သောလူမိုက်နှင့်တူကြောင်းကိုငါပုံပြမယ်အကျောက်ပေါ်မှာအိမ်ဆောက်တဲ့လူကပညာရှိတဲ့လူဆဲပေါ်မှာအိမ်ဆောက်တဲ့လူကပညာမဲ့တဲ့လူလူမိုက်ဖြစ်ပါလေကြောက်ပေါ်မှာအိမ်ဆောက်တဲ့သူကခရစ်တော်ကဘာပြောလဲဆိုတော့ငါဟောပြောသောဤစကားကိုကြား၍နားထောင်ရင်အဲကောင်ကအဲ့လူကကြောက်ပေါ်မှာအိမ်ဆောက်၍ပညာရှိဖြစ်တယ်အဲ့လူကငါဟောပြောသောဤစကားကိုကြား၍နားမထောင်ဘဲနေတယ်အဲ့ဒီလူဟာလူမိုက်သေးပေါ်မှာအိမ်ဆောက်သောလူနဲ့တူတယ်သဘာဝဘေးအန္တရာယ်တွေအမျိုးမျိုးလူဆိုးဘေးတွေနှာဆိုးဘေးတွေဘေးဆိုးအမျိုးမျိုးနဲ့ကြုံတွေ့ရမယ်တဲ့မိုးရွာ၍ရေစီး၍နေတိုက်တဲ့အခါမှာထိုအိမ်ကိုတိုက်မယ်တဲ့ဒါမဲ့စကားကိုကြား၍နားထောင်သောသူဟာဘာပဲလာလာတဲ့အဲ့ဒီအိမ်ဟာမပြိုမလဲပဲနေမယ်ငါဟောပြောသောဤစကားကိုကြား၍နားမထောင်တဲ့သူဟာမိုးရွာ၍ရေစီး၍လေကြိုက်တဲ့အခါမှာအပြိုလဲကြီးပြိုလဲမယ်လို့တမန်ကျမ်းစာကအဲ့ဒီလိုဖော်ပြထားပါတယ်ဓမ္မဟောင်းကျမ်းမှာတော့တရားဟောကျမ်းအခန်းကြီး28မှာတော့သူကဘာပြောတာလဲဆိုတော့အခန်းကြီးတစ်ခန်းလုံးမှာငါပြောတဲ့စကားကိုကြား၍ငါရဲ့ပညာတော်တို့ကိုလိုက်လျှောက်တဲ့သူဟာကောင်းကြီးမင်္ဂလာခံစားရမယ်ငါပြောတဲ့စကားကိုနားမထောင်တဲ့သူဟာချိန်ကြီးအမင်္ဂလာခံရမယ်လို့အဲ့ဒီ
တရားဟောကြအကကြီးနှစ်ဆက်ရှိတခါလို့မှာအဲ့နှစ်ချက်ကိုပဲဖော်ပြထားပါတယ်။တောင်းဒီနေ့ကျွန်တော်ခရစ်အိမ်တော်ယေရုရှလမ်မှာဒီတမန်ကျန်တဲ့ပိုက်ကိုအခြေခံပြီးတော့မှတွန်းအားပေးပြီးတော့မှဖော်ပြခြင်းပါတယ်။ကျွန်တော်တို့နေရာအနေနဲ့ House is built by a human hand. A ha. Luye lene sao ba ne. Insula garo be amimushi la bo. Se e wa e ta e. Amimushi la bo. Tame e e wula pin. Luye lene sao ba ne. Any e garo pin. Tuaro. ပျက်စီးတတ်တယ်အခုဆိုကျွန်တော်တို့စစ်ဘေးစီတန်ရောက်မိရှုခံရတဲ့အိမ်တွေမနေဘူးကျွန်တော်တို့မြန်မာနိုင်ငံမှာเนาะအိမ်မောင်းအလုံးစုံသောကြောင့်လောက်ရှိပြီเนาะမိရှုဖြက်စီးခံရတာအိမ်တွေရှိတယ်အမြောက်ကြီးစံတွေကျလို့ပျက်စီးတဲ့အိမ်တွေเจ้าတွေဖခင်เจ้าတွေ ရှိတယ်ဒါကလူလက်နဲ့လုပ်တဲ့အိမ်ကိုဖော်ပြခြင်းပဲဖြစ်ပါတယ်ဒါကတော့မတိမဲခြင်းသဘောကိုဖော်ပြခြင်းပဲဖြစ်ပါတယ်အကယ်၍ဝါးနဲ့ဆောက်မယ်ဆိုရင်လည်းပဲသူလည်းဝါးဆိုတော့သူ့ရဲ့ခန္ဓာကြီးအနေထားအရ20-30ပေါ့ကျွန်တော်စစ်နဲ့ဆောက်မယ်ဆိုရင်လည်းပဲသူလည်းနှစ်20-30 30 လေးပေါ့ဒါကတော့ဆောက်တဲ့စိတ်အပေါ်မှာမူတည်ပြီးတော့မှအော်တိုက်နဲ့ဆောက်မယ်ဆိုရင်တော့ဒါကနေခုနှစ်ဆယ်ရှိဆယ်တရားတရား50ပေါ့เนาะအဲ့ဒီလိုခံပါတယ်ဆိုတော့ဒါဖော်ပြခြင်းပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ပြင် Home is built by a human heart အိမ်တော်ကတော့ပြင် လူရဲ့နှလုံးသားနဲ့တိဆောက်ပါတယ်လူရဲ့နှလုံးသားနဲ့တိဆောက်တဲ့အခါအိမ်တော်တိဆောက်တဲ့အခါမှာတူနဲ့တူခြေချပြီးတော့မှတူတိမ်တဲ့တီထောင်ပြီးတော့မှအိမ်တော်နေပြုပြီးတော့မှအဲ့အဲ့ဒီအရာကတော့ဖြင့်ဒါကနှလုံးသားနဲ့ အဲ့တိဆောက်တဲ့အိမ်တော်ဖြစ်တယ်ဆိုတာကိုနာဖော်ပြခြင်းပါတယ်သူကဒါကတော့နှလုံးသားနဲ့တူးနဲ့တူးဟိုချစ်ချားပြီးတော့မှတချို့ကြလည်းပဲမိဘတွေပေးစားလို့တချို့ကြလည်းပဲအခြေအနေအမျိုးမျိုးပေါ်မူတည်ပြီးတော့မှတိုးတိမ်ထူထောင်ကြတာလည်းပဲရှိပါတယ် Home is built by a human heart. ဖြစ်ပါတယ်နောက်တစ်ခုကတော့ဖြင့် household ကိုခေါ်တယ်ဆိုးလို့ခေါ်တဲ့အခါမှာကျွန်တော်တို့ဒီသမာကျမ်းစာမှာတော့ဖြင့်ဖျားသခင်ရဲ့မိသားစုဝင်တွေအနေနဲ့ဖျားသခင်ရဲ့အင်တော်သူအင်တော်သားတွေအနေနဲ့ဒါကိုဖော်ပြခြင်းပဲ The household is built by Christ-like. ခရစ်တော်နဲ့သူရဲ့ခရစ်တော်ရဲ့ဒေသနာ၌သူရဲ့ခရစ်တော်ရဲ့ဒေသနာအပေါ်မူတည်ပြီးတော့မှတည်ဆောက်တဲ့မိသားစုအပိုင်းဝိုင်းကိုဒါက household လို့ကျွန်တော်အနေနဲ့ အဲ့ဒီလိုသတ်မှတ်ပါတယ်။ဒါဒီ household ကိုတည်ဆောက်တဲ့အခါမှာ Christ-like နဲ့ခရစ်တော်နဲ့ဗဇန်တူအနေနဲ့တည်ဆောက်တဲ့အိမ်ခရိယာအိမ်တော်မိသားစုအနေနဲ့ကြောက်နေတဲ့ဒါဖော်ပြခြင်းပဲဖြစ်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ဖော်ပြခြင်းပါတယ်။နောက်ဒီနေ့ဒီ
အိမ်သုံးမျိုးသုံးစားဟာဒါကတအားဝချပါတယ်ပထမအိမ်ကတော့ပြင်းဆက်မဲ့เนาะဆက်မဲ့အိမ်ဖြစ်ပါတယ်ဒုတိယအိမ်ကတော့ပြင်းဆက်ရှိအိမ်ဖြစ်ပါတယ်ဆက်ရှိအိမ်ဖြစ်ပါတယ်တတိယအိမ်ကတော့ပြင်းဆက်ရှိအိမ်ဝိညာဉ်တော်နဲ့ဖြောက်တဲ့အိမ်ဖြစ်တယ်ဆိုတာကိုဒါပေါ်ပြခြင်းနဲ့ဖြစ်ပါလေ။ဒါကွာခြားမှုကိုကျွန်တော်အနေနဲ့အဲ့ဒီလိုခွဲခြားပြီးတော့မှကျွန်တော်ရဲ့ခွင့်ပြခြင်းပေါ့။ကျွန်တော်ရဲ့ပါလေ။နားလည်ခြင်းနဲ့ကျွန်တော်ရဲ့ခံယူချက်ကိုတင်ပြခြင်းပဲဖြစ်ပါလေ။ဒါမှမဟုတ်ကျွန်တော်ရဲ့အသက်တာကိုကျွန်တော်သင်ခြင်းတဲ့အခါမှာကျွန်တော်ဒီမှာတော့ခရိယာအိမ်တော်လို့ကျွန်တော်အဖင်းတော်ဒါတက္ကပါလုံးကသမာပြီးတော့မှခရိယာအိမ်တော်နှစ်ခရိယာအိမ်တော်ယသတပအနေနဲ့ပေါ်ပြထားတဲ့အခါမှာတချို့ဆိုရင်အိမ်မရှိပါဘူးเนาะတချို့ဆိုရင်ပါလေနှလုံးသားနဲ့ဆောက်တော့လည်းပဲတချို့ဆိုရင်ကိုယ်ပိုင်အိမ်မရှိသေးပါဘူးအိမ်ငါးနေရတဲ့လူတွေရှိတယ်ကျွန်တော်ဆိုရင်ကိုယ်ပိုင်အိမ်မရှိပါဘူးအသင်းတော်ကပြီးနေထားတဲ့အသင်းတော်ရဲ့အိမ်မှာကျွန်တော်နေရပါတယ်နောက်တစ်ခုကကျွန်တော်တို့ home လို့ပြောတဲ့အခါမှာဒါကဒီသားစုတွေနဲ့အတူရှိတဲ့အခါမှာဒါကနှလုံးသားနဲ့ဒီဆောက်တဲ့အခါမှာရိုးရိုးဒီဒီဘာသူတွေအနေနဲ့เนาะဖျားမဲ့တရားမဲ့ဖျားမရှိတရားမရှိမို့လည်းပဲဖျားရှိတရားရှိတော့လည်းပဲမိမိရဲ့ရွယ်ချက်ပိုင်းတိုင်းအတိုင်းကိုလှုပ်ရှားပြီးတော့မှเนาะဒီဘာသူတိုးတက်ဖို့ဒီဘာသူစာဝနေရေးအဆင်ပြေဖို့ဒီဘာသူတန်ရမမှာရှိနေဖို့အတွက်သာပါလေဒါကအိမ်တော်အနေနဲ့ home အနေနဲ့ဒါကျွန်တော်တို့ပေါ်ပြမှာဒါဖြစ်ပါလေဒါမဲ့ဒီ household ကတော့ဖြင့်ဘုရားသခင်ရဲ့မိသားစုဝင်တွေအနေနဲ့ညှက်တဲ့ခါမှာဒါကဘယ်ဟာကိုအခြေခံပြီးပြောတယ်လဲဆိုတော့ခရစ်တော်ရဲ့စကားပေါ်လွယ်ဝိညာဉ်တော်ရဲ့ပေါင်းစပ်ဖွဲ့စည်းခြင်းအပေါ်မှာမူတည်ပြီးတော့မှဘုရားသခင်ရဲ့အိမ်တော်ကြီးအိမ်တော်သားများအနေနဲ့အတိရှိနေတာကိုဒါကျွန်တော်တို့တွေ့ရမှာဖြစ်ပါလေ။ဒါဒီနေ့ဒီအထဲမှာကျွန်တော် home ဆိုတဲ့အမမကကျွန်တော်ကဒီ house ဆိုတဲ့ဒီကလုံးရဲ့ definition လေးကိုကျွန်တော်ကထုတ်ပြဖို့ရှိသလိုနောက် home ဆိုတဲ့definition လို့လည်းပဲကျွန်တော်အနေနဲ့ကောက်နှုတ်ပြီးတော့မှတင်ပြဖော်ပြမှုရှိသလို now household ဆိုတဲ့ဒီ definition ကိုလည်းပဲကျွန်တော်ကသင်ပြပြီးတော့ဖော်ပြမှုရှိပါတယ်ဒါမဲ့ဒီအနေအထားကိုကျွန်တော်ကြည့်တဲ့အခါမှာ home ဆိုတဲ့တစ်ကလုံးရဲ့ဒီ definition လေးကိုကျွန်တော်အနေနဲ့ဖွင့်ပြပြီးတော့မှဝင်ကအကျင်ပါလေဒီ home တကလုံးလေးလုံးဖြစ်ပါတယ် home ဆိုတဲ့တကလုံးလေးလုံးရှိပါတယ်ဆိုတော့အဲ့ဒီတကလုံးလေးလုံးကိုကျွန်တော်တစ်လုံးချင်းအနေနဲ့ဖော်ပြခြင်းနဲ့အရာကတော့ဖြင့် h is stand for head is christအိမ်တော်ရဲ့ဦးကြီးဟာဘုရားသခင်ဖြစ်တယ်။ဘာလို့ဆိုတော့ကျွန်တော်တို့လောကမှာရှိတဲ့အခါကျတော့အိမ်တော်ဦးကြီးကတချို့ကအဖေပြောတယ်။တချို့ကအမေပြောတယ်။အိမ်တော်ဦးကြီးကိုဒီနေ့အဖေပြောရင်တော့ငွေများများရှာနိုင်တဲ့လူကအဲ့ဒါအိမ်တော်ဦးကြီးဖြစ်တယ်။နော်ငွေများများရှာနိုင်တဲ့လူကအိမ်တော်ဦးကြီးဖြစ်တယ်
ဝေမလျှောက်နိုင်တဲ့လူတွေဒီလိုမျိုးမဖြစ်နိုင်ဘူး။ဒါကြောင့်အိမ်တော်ရဲ့လိုအပ်ချက်တွေကိုဆက်ဆွဲလုပ်ရတဲ့မကထာလုံးဥဆောင်ပြီးတော့မှဆောင်ရွက်တဲ့အခါမှာဝေရှောင်နိုင်တဲ့လူကဒါအိမ်တော်ဦးစီးဖြစ်တယ်လို့ဒါကျွန်တော်ကတော့ပြောတာမဟုတ်ပါဘူး။ဒါပေမဲ့လည်းကျွန်တော်တွေ့ရတဲ့အနေအထားတွေပါလေကျွန်တော်တို့ဖော်ပြခြင်းပဲဖြစ်ပါလေ။ဥမာအိမ်တော်ရဲ့လိုအပ်တဲ့ပညာရေးတွေအိမ်တော်ရဲ့လိုအပ်တဲ့စာဝတ်နေရေးတွေအိမ်တော်ရဲ့လိုအပ်တဲ့ကျန်းမာရေးတွေအားလုံးကိုဖြည့်ဆွဲပြီးတော့မှရှာဖွေဆောင်ရွက်နိုင်တဲ့သူကဒါအိမ်တော်ဦးစီးအနေနဲ့အဲ့ဒီအရာတွေပါလေ။ဒီမှာကိုကဲပြီးတော့မှဥဆောင်တည်းရှိတယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါလေ။ဒါပေမဲ့တချို့အိမ်တော်တွေရတော့ဖြင့်အိမ်တော်ယောက်ျားရောမိန်းမရောလက်တွဲညီညီနဲ့အိမ်တော်ကိုတိုင်ပင်ပြီးတော့မှအိမ်တော်ရဲ့လိုအပ်တဲ့အရာအလုံးကိုဖြစ်ရပြီးတော့မှဆောင်ရွက်တဲ့မိသားစုတွေလည်းပဲရှိပါတယ်။အဲ့ခါကျတော့အိမ်တော်ဦးစီးကိုကျွန်တော်တို့ကဘယ်လိုပြောတယ်လဲဆိုတော့အိမ်တော်ဦးစီးယောက်ျားနဲ့မိန်းမကျွန်တော်ကအဲ့ဒီလိုပြောပါတယ်။တခါတခါကျွန်တော်တို့အိမ်ထဲမှာလိုက်ဖျားရှိခိုးရင်နော်အိမ်တော်ဦးစီးဖားခင်းနော်အိမ်တော်ဦးစီးမိခင်းလို့ကျွန်တော်တို့ပါလဲ။ဘာလို့ဆိုတော့နှူးနှစ်ယောက်နှစ်ယောက်စလုံးဟာအိမ်တော်ရဲ့လုပ်ငန်းဆောင်တော်တွေကိုဦးစီးဦးဆောင်ပြုပြီးတော့မှအိမ်တော်ရဲ့လိုအပ်ချက်တွေကိုလက်တွဲကဖြစ်ဆွဲဆောင်ရွက်တယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါလေ။ဒါကြောင့်ကျွန်တော်တို့စဉ်းစားတဲ့အခါမှာဒီ head is Christ အိမ်တော်ဦးစီးလို့ပြောတဲ့အခါမှာကျွန်တော်တို့ခရိယန်အိမ်တော်ရဲ့အနည်းသားကိုကျွန်တော်ကြည့်တဲ့အခါမှာအိမ်တော်ရဲ့ဦးစီးဟာအိမ်တော်ရဲ့ခေါင်းဆောင်ဟာအိမ်တော်ကိုဦးဆောင်တဲ့သူဟာခရစ်တော်ဖြစ်တယ်လို့ကျွန်တော်ကအဲ့လိုပြောပါလေ။ဒီဖော်ပြခြင်းပါလေ။ကျွန်တော်ခရစ်ယာန်အိမ်တော်တွေရဲ့အသက်တာကိုကျွန်တော်စဉ်းစားတဲ့အခါမှာခုနကမဿဲအခန်းကြီး9မှာဖော်ပြသလိုကျွန်တော်တို့ခရစ်တော်ရဲ့အုပ်စိုးခြင်းတော်မူကျွန်တော်တို့ရှင်ဘောလူပြောတာခန္ဓာကိုယ်ရဲ့ဥကောင်းဟာခရစ်တော်ဖြစ်တယ်။နော်ခန္ဓာကိုယ်ဥကောင်းဟာခရစ်တော်ဖြစ်တယ်။ကျန်တဲ့ခန္ဓာကိုယ်အစိတ်အပိုင်းတွေဟာကျွန်တော်တို့အဖွဲ့ဝင်တွေခန္ဓာကိုယ်အစိတ်အပိုင်းတွေပဲဖြစ်တယ်။ဒါမဲ့ခေါင်းဟာဥကောင်းဟာခရစ်တော်ဖြစ်တယ်လို့ရှင်ဘောလူကတော့အဲ့ဒီလိုဖော်ပြထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါလေ။ဒါမလို့ H နော် H is stand for head H ဟဲ့ပါလေ Head is Christ နော် Head is Christ ဥကောင်းဟာခရစ်တော်ဖြစ်တယ်ဆိုတော့ဒါမလို့တစ်ကလုံးတစ်လုံးပထမတစ်လုံးဖြစ်တဲ့ H ကိုကြောက်အနေနဲ့အဲ့ဒီလိုနော်ကိုစားပြုပြီးတော့မှနောက်ဝင်းကဖော်ပြခြင်းပဲဖြစ်ပါလေ။နောက်တစ်ချက်ကတော့ဖြင့် O O is stand for obey God and each other ။ဟောဆိုကျွန်တော်တို့ဒီမှာကကျွန်တော်ခရိယန်အိမ်တော်ကိုကျွန်တော်တို့ဖော်ပြရတဲ့အခါမှာ O O ဟာ stand for obey ဖြစ်တဲ့ကြောင်နာမည်ကြီးနားထောင်ခြင်းတော့တူးနဲ့တူးပါလေပြောတော့ဆိုတော့လက်ခံခြင်းကိုဒါပေါ်ပြခြင်းနဲ့ဖြစ်ပါလေတစ်ခါတည်းကျွန်တော်တို့အိမ်တော်ဒီမှာခရားမပြောနဲ့เนาะအစီစကားနားမထောင်အမိစကားနားမထောင်အမိအဖေရလည်းပဲသာမန်စကားနားမထောင်သာသမီရတဲ့အမျိုးစေကနားမထောင်ကိုထိုက်ကျယ်ကိုလောက်ကြတဲ့အနေအထားကိုကျွန်တော်သိရမှာဖြစ်ပါမယ်
ตมดีอูก็ต้องเป็นโอเบ้ก็เทียะจะกล่าวกูหน้าท้องจริงเนาะเทียะสึกาอไตไล่ช่องจริงเราไม่เฝ้าอยู่ด้วยอิจฉินี้เนี่ยสึกาอยู่แล้วบาเนี่ยเฉยนี้อยู่มาหน้าท้องจริงกล่าวไว้แล้วกับพ่อพระจีนเนี่ยขึ้นไปแล้วเมื่อเพื่อนเองน้องกูเจอได้คําว่าทีนี้อูอิจฉันของโอเบ้ obey to God, obey to each family member. มาดมาอีกทีนี้อะไรเว้ยทีนี้ดีกว่าเลยแต่ก็น้ำไม่ทันเลยไอ้เอ็นอ่ะครับเจ้าสีมุ้งเจ้าเนี่ยไอ้น้องเนี่ยที่ป่าไอ้เอ็นอ่ะครับที่อ่ะเอ็นอ่ะที่ป่านี้ตัวเจ้าเนี่ยพอจะจิ้มมาเนี่ยงาคือเนี่ยงาเจ้าดาวเลยยกอะไรงาเจ้าดาวมันมันเนี่ยเจ้าดาวมันมันมุ้งเนี่ยตรงนี้ที่อะไรครับไอ้น้องมาเจ้าพี่อ่ะ เจ้าพี่อ่ะมีเรื่องที่ดาวิสุทธิ์เจ้าพี่อยู่เรื่องเนี้ยยกย่องตอนนี้ตัวที่ยังมาที่ป่านี้นอกHOM and is stand for management ที่มันสังเวยละอันนี้ที่ป่าเจ้าเราไอ้น้องมาที่มันสังเวยมุ่งเจ้าอันนี้ที่ป่าเนี้ย อ๋ออิมเมจันอันนี้ที่ว่าเลยแมเนจเมนต์ออฟเซิร์ฟแอนด์แฟมิลี่แอนด์เฮาส์โอ้มาเราเครียดอีกแล้วมาแมเนจเมนต์เราจะทำมาที่เราแมเนจเราจะแค่กูกูกูแมเนจเราไหนบ่อยอ่ะด้วยอันนี้ที่ว่า เนาะชุดที่พี่มาเลยไอ้น้องอุ้ยดีเลยอันนี้แบบที่อันนี้แบบที่ไอ้น้องอุ้ยดีก็แมเนจเมนต์เราจะทำมากูกูกูแมเนจเมนต์แบบอันนี้เราไหนยังที่ป่าเนาะกูกูอันนี้กูกูอันนี้กูมาแมเนจเมนต์มาเราอย่างนี้เป็นที่สุดแล้วก็มีเวลามาที่สุดแล้วก็ตัวละเราเราจะเปลี่ยนสูตรไม่เสียเนาะ แมเนจเมนต์กูกูกูเรามากูแมเนจมาลงอย่างนี้เป็นกูมีฟ้าอยู่แล้วกูแบบไม่รู้แมเนจรู้ไหนกันเนี่ยเราตาไปตาพอดีอาจจะไม่ที่ป่าเลยนอกจากเช็คอะแมเนจเมนต์ออฟแฟมิลี่บอกมีฟ้าอยู่แล้วเนี่ยแต่ที่มาสังเวยได้ยังเนาะมีฟ้าอยู่ที่มาสังเวยได้ยังคุณก็จะรู้พอพอบยาดรู้เจ็บบ่รู้เจ้าเนี่ย กูก็หาคิดต่อคิดเดียวขณะกูเสียไปนี่ฮะแล้วก็มีฟ้าอยู่วันนี้คิดได้ขนาดขณะกูมีฟ้าอยู่วันไหนมาตัวงานตาดีตัวชีวาเลยตัวอาสาอาสาดีชีวาเลยตัวจ้าไหนนะตัวชีวาเลยมาจ้าไหนนะเลยไหมชีวาเลยไอ้เราว่าเลยเราดูกูฟ้าตัวมีอยู่เนี่ย เนาะกูมีฟ้าอยู่ดีเอ็งงานได้ดีกูชิมาคังเว่ตาปูยังเจอเลยเว้ยตาลูกอาเจ้สุดาบูจังรู้ดีอย่างมาที่ป่านี้นอกจากนอกจากเช็คอะไรพี่เอ้ยกูชิมาคังเว่ได้ยังมาที่ป่านี้เฮาส์แต่ทำไมจะคุยอะไรพี่กูชิมาคังเว่ ได้ยังไหมนอกจากเช็คอะไรพี่มีฟ้าอยู่ชิมาคังเว่ได้ยังไหมนอกจากเช็คอะไรพี่เฮาส์กูเองกูแต่ขณะนี้จะรู้เองมาอู้จะรู้จะได้ทำอู้ยังกูจะรู้ใจแค่ไหนจะมีเองด้วยเนี่ยกูเองเลยวะเนี่ยโชว์นี่ละเนาะโอ้ตรงใจเลยพี่ซีดีอ่ะตรงมันใจเลยพี่ซีดีอ่ะเองมาเอ็กซ์แคนอ่ะชิบาร์เลยเอ็กซ์แคนมาละเนี่ยเอเดอร์ละรู้วะเนี่ยนี่อะไรวะเนี่ยมาชิ
เนาะနေရာထိုင်မှုမရှိဘူးဒါကမှလည်း house ဒီ house ကိုအိမ်ကို manage လုပ်နိုင်မဲ့ဥမာရေသန်းဟိုစောက်ရီရှိမဲ့နေရာဖနာချို့ရှိမဲ့နေရာအိမ်သာရှိမဲ့နေရာရေချိုးကန်းရှိမဲ့နေရာအိမ်ခန်းအိမ်မဲ့နေရာအစအစရပေါ့ဒီပြည့်စီဥမာဒီပြည့်စီဝင်လည်းပဲဒီပြည့်စီထားမဲ့နေရာဒါကပါလေအိမ်ကိုစီမံခန့်ခွဲစမှုရန်တဲ့အရေးကြီးပါတယ်။တောင်းမလို့ manage ကအင်မတန်အရေးကြီးပါတယ်။တောင်းမလို့ M E stand for management. Management of self. Management of family. Management of house. ဖြစ်တယ်ဆိုတော့ဒါဖော်ပြကြည့်ပါလေနောက်ဆုံး e ဒီ e ကတော့ပြင် e is stand for encourage each other ပေါ့ဟို encouraging family member ပေါ့ဒါအရေးကြီးပါတယ်နော်ကျွန်တော်လူဟာအမြဲမပြောင်းနိုင်ဘူးနော်လူဟာအမြဲလဲပါလေစိတ်ကြမကြနိုင်ဘူးစိတ်သာကြတဲ့အချိန်ရှိသလိုစိတ်ပျော်တဲ့အချိန်လေးလည်းရှိပါတယ်တစ်ခါတခါယောက်ျားကစိတ်သာကြတယ်နော်မိသားစုရဲ့စာဝုန်နေရေးအဆင်မပြေတာရှိကောင်းရှိမယ်မိသားစုရဲ့ဝိညာဉ်ရေးအဆင်မပြေတာရှိကောင်းရှိမယ်မိသားစုရဲ့ဒီအရေးအရာတွေပေါင်းစည်းဆက်ဆံမှု social မိသားစုမှာအဆင်မပြေတာရှိကောင်းရှိမယ်ဒါကြောင့်စိတ်သာကြတာလေအများကြီးပါပဲရှိမယ်အခုဆိုရင်ကျွန်တော်တို့ကပိုးဆိုးတာပေါ့နော်ကျမကြီးဘက်ကတစ်ဖက်တိုင်းရင်ပြည်ရာကပါလေတစ်ဖက်စီရေးစီရာကတစ်ဖက်ကျွန်တော်တို့စိတ်ကြရကြာရတယ်တော့အဲ့ဒီလိုစိတ်ကြရကြာရတဲ့အခါမှာတခါတခါစိတ်ထောင်းရင်ကိုကြည့်တယ်ဟောစိတ်ထောင်းရင်ကိုကြည့်တယ်ကျွန်တော်ဟိုးလူငယ်တဲ့ဆယ်လင်းငါးနှစ်လောက်ကတောက်တုပ်အာဖတ်ဘူးတဲ့တောက်တုပ်ဖတ်ဘူးတဲ့ခါမှာစာဥကပါလေအခုရှေ့ရုံမှာလာပြီးတက်ရောက်ကုသတဲ့လူရဲ့80ရာခိုင်နှုန်းဟာစိတ်ရောက်ယောဂဝိညာခံစားရတယ်စိတ်ရောက်ယောဂဝိညာခံစားရတယ်ဓမ္မကပါလေစိတ်ထောင်းရပါလေကိုကြည်တာရောစိုးရင်စိတ်တွေပူပန်စိတ်တွေကြောက်ရွံ့စိတ်တွေအဲ့ဒီအရာတွေအဲ့ဒီစိတ်တွေကြောက်ယောဂတွေဖြစ်စည်းပြီးတော့မှယောဂဖြစ်စည်းလာတဲ့အခါမှာရုပ်ခန္ဓာကိုပါပါလေဖြစ်စည်းခြင်းကိုခံရတာကျွန်တော်တို့တွေ့ရမှာဖြစ်ပါလေ။ဒါမှမဟုတ်ယောက်ျားကစိတ်ဓာတ်ကျတဲ့အခါမိန်းမကပါလေအားပေးပါ။မိန်းမကစိတ်ဓာတ်ကျတဲ့အခါယောက်ျားကပါလေအားပေးပါ။နှစ်ယောက်စလုံးစိတ်ဓာတ်ကျရင်တော့ဒါသားသမီးရောလေအားပေးပါသောသာသမီးတွေဆွေးနွေးကြတဲ့အခါမိဘတွေအားပေးပါနော်မိဘတွေအားပေးပါတချို့မိဘတွေကရောက်ဒီခင်မွန်းတွေကအားမပေးတာဝှစ်ရှင်လည်းအထူးသဖြင့်တော့ကျွန်တော်သာသမီးတွေကတော့ဖြင့်မိခင်ကပါလေပို့ပြီးတော့နည်းနည်းလေးကြည့်တွေ့မှုများတဲ့အခါမှာမိခင်ရဲ့အားပေးမှုပါလေအများကြီးလိုအပ်သလိုသာသမီးတွေအတွက်ဖခင်ရဲ့အားပေးမှုဟာလည်းပဲအများကြီးလိုအပ်တယ်ဆိုတော့လည်းကျွန်တော်တို့တွေ့ရမှာဖြစ်ပါလေ။ဒါမှမဟုတ်ဒီ home ဆိုတဲ့စကလုံးရဲ့စာလုံးရဲ့အ내အတိတ်ပဲကိုကြောအနေနဲ့ဖွင့်ပြရတဲ့အခါမှာကျွန်တော်အဲ့ဒီလိုမြင်တဲ့အခါမှာခံစားရတဲ့အခါမှာ H is stand for head is Christ. O is stand for obey God and obeyEach other. M is stand for management of self, management of family, management of house. Now E is stand for encouraging, encouragement. No, family member.ဒါပါလေဒီ home သကုံးပါလေဖော်ပြခြင်းပဲဖြစ်ပါလေ
တော့ဒီနေ့ household လို့ဒီမှာတော့တလုံးကျွန်တော်ပြန်ပြောတဲ့အခါမှာဒါကတော့တလုံးချင်းကျွန်တော်အနေနဲ့မဖွင့်ပြတော့ပါဘူးဒါပေမဲ့ household ဆိုတဲ့အဓိပ္ပာယ်က Christ like no Christ like Christ like လို့ပြောတဲ့အခါမှာခရစ်တော်ကဥကောင်းပေါ့မိသားစုဝင်တွေကအင်္ဂါအစိတ်ပိုင်းတွေပေါ့လူတယောက်ရပါလေအင်္ဂါအစိတ်ပိုင်းတွေအင်္ဂါအစိတ်ပိုင်းတွေကသူ့ဟာနဲ့သူအငန်းတာတွေသာသမီဆိုလဲသာသမီမိဘဆိုလဲမိဘယောက်ျားဆိုလဲယောက်ျားမိန်းမဆိုလဲပါလဲမိန်းမအကြီးဆိုလဲအကြီးအငယ်ဆိုလဲအငယ်ပေါ့အဲ့ဒါပါလေအဲ့ဒါကိုဖော်ပြခြင်းပဲဖြစ်တယ်ဆိုတာကိုတော့အနေနဲ့တွေ့ရမှာဖြစ်ပါလေဒါမှမဟုတ်ညီကုန်းချုပ်အနေနဲ့ကခုနကအခြေခံထားတဲ့သမာကျမ်းစာနှစ်ပိုက်ကနောက်ဆုံးမှာဒါ Christ like နော် household of god ပေါ့ကျွန်တော်ခရိယန်အိမ်တော်မိသားစုတွေဟာသရံတူရမယ်နော် household အနေနဲ့ပါလဲသရံတူရမယ်နော်သရံတူရမယ် household ဆိုရင်တော့ပါလဲ head of ခရစ်တော်ရဲ့စကားကိုနားထောင်ပြီးတော့မှတောင်းဖို့ရှင်ဒီခရစ်တော်ကငါစကားကိုကြား၍နားထောင်တဲ့သူအဲ့ဒါပါလေ household of god ပေါ့နော် household of god နော်အဲ့ဒီ household of god မှာဘုရားသခင်ကမိုးရွာရေးရည်စီးလေတိုက်တော်လည်းပဲမပြိုမလဲရှိတဲ့အပြင်မှာအဲ့ဒီ household of god ကိုပြောတဲ့အခါမှာတရားဟောရာကျမ်းအခန်းကြီး28မှာစကားကိုနားထောင်တဲ့လူဟာကောင်းကြီးမင်္ဂလာခံစားရတဲ့အိမ်တော့ခံစားရတဲ့လူဖြစ်တယ်ဆိုတာကိုဖော်ပြခြင်းပါတယ်အကယ်၍ခရစ်တော်ရဲ့စကားကိုဖခင်ရဲ့စကားကိုကြားပြီးနားမထောင်တော့သူဟာလူမိုက်ပြီးတော့မှအဲ့ဒီအိမ်ဟာပျို့လဲမှဖြစ်သလိုအဲ့ဒီအိမ်ဟာလည်းပဲကြိမ်ရင်းအမင်္ဂလာနဲ့ပြည့်ဝတဲ့အိမ်ဖြစ်မယ်ဆိုတာကိုဝင်ကခွန်အားပေးနဲ့ညီကုံချုပ်ပါလေအားလုံးကိုဘုရားရှင်ကောင်းကြီးဖြစ်ပါစေကျွန်တော်အားလုံး household of god အနေနဲ့ဆက်လက်ပြီးတော့မှဆက်တာအသက်ရှင်ကြပါစို့လို့ဖော်ပြရင်းနဲ့ညီကုံချုပ်ပါလေလို့အားလုံးဆုတောင်းကြရအောင်လို့အနန္တတကုရှင်မြတ်စွာဘုရားသခင်ဘုရားသခင်ဒီနေ့ဒီအချိန်သာရွတ်ဘုရားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီပခရိအိန်တော်ရဲ့တစ်ပတ်မှာကျွန်တော်ခရိအိန်တော်မိသားစုတွေပြန်ပြီးတော့မှဒူးနဲ့တူဒီကဲသို့တွန်အားပေးခွန်အားပေးမိတာပို့စာခြင်းအခွင့်ကိုတော်ဘုရားသည်ပြင်ဆင်ပေးသောကြောင့်ကျေးဇူးတော်ကိုချီးမွမ်းပါれခက်ခဲတဲ့နေ့ရဲ့အချိန်အခါသမယမှာကျွန်တော်တို့ခရိယန်အိမ်တော်မိသားစုတွေအားလုံးကိုကိုရောဖျားကောင်းကြီးပြတော်မူပါခရိယန်အိမ်တော်မိသားစုတွေအားလုံးစီခရစ်တော်ကိုဥထိတ်ထားပြီးတော့မှခရစ်တော်ရဲ့အင်္ဂါအစိတ်အပိုင်းများအနေနဲ့ယက်တီနေရသောအခွင့်ကိုကိုယ်တော်ဘုရားမဆွာ၍ကောင်းကြီးပြတော်မူပါခရိယန်အိမ်တော်မိသားစုများအားလုံးဟာလည်းပဲတူးနဲ့တူးအပြာလန်းနားထောင်လျက်နာခံလျက်ဝန်ခံလျက်အသက်တာကိုဆက်လဲပြီးတော့မှရှောက်လန်းနိုင်တဲ့အိမ်တော်မိသားစုဝင်အားလုံးဖြစ်စေဖို့မဆွာ၍သနာတော်မူပါခက်ခဲတဲ့နေ့ရဲ့အချိန်အခါသမယမှာမိသားစုများအားလုံးဟာမိမိနဲ့ဆက်ဆိုင်တဲ့အငန်းအတာတွေအသက်တာအချိန်အစွမ်းတွေကိုစီမံခန့်ခွဲနိုင်ရသောအခွင့်ကိုရပြားသည်ကောင်းကြီးပေးပါမိအကြောင်းဆွတ်တောင်း၍ဆက်ကအနံပါလေအနောင်မိသားစုဝင်တွေအားလုံးဟာခရစ်တော်ရဲ့အုပ်ဆိုးခြင်းကိုဝန်ခံပြီးတော့မှ
ခရစ်တော်ရဲ့တရားစကားများကိုနားထောင်ပြီးတော့မှလိုက်လျှောက်တဲ့အိမ်တော်မိသားစုတွေဖြစ်စီသောကြောင့်ပညာရှိများနဲ့တူ၍ကောင်းကြီးမင်္ဂလာခံစားအပ်သောအိမ်တော်မိသားစုဝင်အကြီးဆုံးမှအငယ်ဆုံးအထိဖြစ်စီဖို့ကိုရောဖျားသည်ကောင်းကြီးပေးပါမိအကြောင်းဆွတောင်းပါတယ်အိမ်တော်မိသားစုဝင်အကြီးဆုံးမှအငယ်ဆုံးအပေါ်မှာကိုရောဖျားသည်လက်တော်တင်၍ကောင်းကြီးပေးတော်မူပါသူတို့ရှိတဲ့နေရာမှာသူတို့ဆောင်ရွက်တဲ့အငမ်းတာတွေအားလုံးမှာသူတို့ရဲ့ဝိညာဉ်ရေးတွေသူရဲ့စာဝနေရေးတွေသူရဲ့အငမ်းအတာတွေသူရဲ့ဒီအရေးအရာလူမှုပေါင်းစည်းဆက်ဆံရေးတွေအားလုံးဟာမျက်တောင်ညီညွတ်ပြီးတော့မှစသည့်အတိုင်းရည်ရသောအခွင့်ဆုကျေးဇူးကိုယ်တော်ဘုရားသည်ကောင်းကြီးပေးပါမိအကြောင်းဆုတောင်း၍ဆက်ကအနံ့ကြပါတယ်အိမ်တော်မိသားစုဝင်တွေသည်မိသားစုရဲ့စာဝနေရေးအတွက်ပြည်တွင်းမှာလုပ်ငန်းများကိုလှုပ်ဆောင်ကြတာရှိသလိုပြပများမှာလည်းပဲဖောက်ရောက်ပြီးတော့မှလုပ်ငန်းများကိုဆောင်ရွက်ကြတဲ့လူတွေရှိပါတယ်သူတို့ရှိနေရာသူရဲ့လုပ်တဲ့လုပ်ငန်းတွေအားလုံးအပေါ်မှာအနောက်အရှက်ကင်း၍စိုက်စီအတန်းရရချင်းအခွင့်ကိုလည်းပဲကိုရောဖျားစီကောင်းကြီးပေးပါမိအကြောင်းဆွတောင်း၍ဆက်ကအနံ့ပါ၏အိမ်တော်မိသားစုများအားလုံးကိုသူတို့ရှိတဲ့နေရာမှာကိုရောဖျားရဲ့အသွေးတော်အားဖြင့်လွမ်းချုံ၍မြင်နိုင်သောအန္တရာယ်မမြင်နိုင်သောအန္တရာယ်အမျိုးမျိုးမှကင်းဝေးရသောအခွင့်ကိုလည်းပဲကိုရောဖျားသည်ကောင်းကြီးပေးပါမိအကြောင်းဆုတောင်း၍ဆက်ကအနံပါ၏အိမ်တော်မိသားစုများအားလုံးကိုကိုရောဖျားသည်လက်တော်တင်၍ကောင်းကြီးပေးကာပို့ဆောင်တော်မူသောကြောင့်ခန္ဓာကျမ်းမာခြင်းစေနှလုံးအလိုပြည့်ခြင်းဝိညာဉ်ရာရှင်လန်းဝမ်းမြောက်ခြင်းများနဲ့ဆက်လက်ပြီးတော့မှကိုတော်ဘုရားရဲ့တကိုးတော်မြဲတော်အရေးအောက်မှာသွာလာလှုပ်ရှားရဲ့ဘုရားသခင်ရဲ့မိသားစုဝင်များအနေနဲ့ချီးမြှောက်ပြီးတော့မှကောင်းချီးပေးပါမိအကြောင်းဆုတောင်းတဲ့အခါမှာအသက်ရှင်တော်မူသောယေရှုခရစ်တော်ဘုရား၏နာမကိုအမိပြု၍ဆွတောင်း၍မေတ္တာပို့ကဆက်ကပ်ပါ၏မြတ်စွာဘုရားဘုရားသခင်အာမင်ဒုက္ခလာသတရားရင်နာဝင်ခချင်းနဲ့အထူးဆုတောင်းခြင်းကိုဥဆောင်သွားပေးတော့ဆရာတော်စောလော့ရဲ့ကိုကျေးဇူးတင်ပါတယ်။အခုချိန်မှာဆရာတော်စောလော့ရဲ့မှာဂျင်ညာဆရာရှိရမယ့်ကိုဂျင်ညာမဲချိန်မဲဖြစ်ပါတယ်။ဂျင်ညာဆရာအနေနဲ့ကတော့ဖြင့်လာမယ့်ဒီဇင်ဘာလပထမပတ်မှာနေ့ချင်းမင်္ဂလာစီစဉ်ရှိပါတယ်လို့တော်ဝင်နေ့ချင်းမင်္ဂလာခံယူလို့တော်သူများရှိရင်ကျွန်တော်တို့ဇင်မှာစည်ရင်းပင်းသစ်လို့ရပါတယ်ဆရာတော်ဆောင်မှုရှင်မှာပြေးလို့ရတယ်။ဆရာတော်ထွန်းထွန်းလေးရှင်မှာပြေးလို့ရတယ်။ဆာမဒေးလီယာရှင်မှာပြေးလို့ရတယ်။နောက်ကျွန်တော်ရှင်မှာလည်းပဲပြေးလို့ရပါတယ်။ကျွန်တော်တို့နီးလာတဲ့အခါမှာစည်ရင်းပင်းသွင်းမှုအပေါ်မူတည်ပြီးတော့မှကျွန်တော်တို့အခြေခံခရိယံတွေရဲ့ယုံကြည်ခြင်းကိုကျွန်တော်တို့ဝေငှပြီးတော့မှခွာပေးပြီးတော့မှကျွန်တော်တို့နေချင်းပြီးဖို့ရှိပါတယ်။ဒါမို့နေချင်းမင်္ဂလာခံယူလို့တော်သူများရှိရင်ကျွန်တော်တို့စည်ရင်းပြီးသိမ်းလို့ရတယ်ဆိုတာကိုဒါဖော်ပြခြင်းပါတယ်။နောက်ချက်ကတော့ဖြင့်ကျွန်တော်တို့လုံနေကြအတိုင်းပေါ့เนาะကျွန်တော်တို့ပါဝင်နေကြအတိုင်းကျွန်တော်တို့အငယ်ဆုံးတော်သူများအဖို့ကျွန်တော်တို့တန်နိုင်တဲ့အတိုင်းဒီနိုဝင်ဘာလအထက်မှာကျွန်တော်တို့ရသလောက်ကျွန်တော်အခုတသိန်းခွဲလောက်ပဲအဲရပါသေးလေ
ဘာဖြစ်ဖြစ်ဒီဒီနူမာလာကတော့ပြေကျွန်တော်တို့ရသလောက်ပေါ့၄သိန်းရရ၅သိန်းရရ၁၀သိန်းရပါလဲကျွန်တော်တို့ဒီနေရာကိုပို့ဖို့ရန်အတွက်ရှိပါတယ်တောင်ဒီမှာရှိတဲ့ဓမ္မမိတ်ဆွေညီကိုမောင်နှမအများတွေလည်းပဲတော့ကျွန်တော်တို့ပါဝင်ကြားဖို့ရန်အတွက်ထပ်မံနှိုးဆော်ပါတယ်အားလည်းအားနာပါတယ်တို့လည်းအားနာတဲ့ကြားတဲ့ကပဲကျွန်တော်လိုအပ်တဲ့လူတွေကိုကျွန်တော်တို့ပံ့ပိုးနိုင်ဖို့ကျွန်တော်တို့ရှိတဲ့အထက်ကတတ်နိုင်သလောက်ပေါ့နော်တပြားတစ်ချရရရရသွားတော့ပါလေလာပြီးတော့မှပါဝင်ကြဖို့ရန်အတွက်ထပ်မံပြီးတော့မှနှိုးဆော်ပါတယ်ဆိုတာကိုနာဖော်ပြခြင်းပါတယ်လို့ကျညာဆရာရှိရာများကိုကျညာသွားပြီးတော့ဆရာရောဆိုလို့အကိုကျေးဇူးတင်ပါတယ်အခုအချိန်မှာအစီအစဉ်ရုပ်သိမ်းဖို့ရန်အတွက်အပိတ်ဓမ္မသချင်းအမှတ်စဉ်402အပိတ်ဓမ္မသချင်းအမှတ်စဉ်402အိမ်တောင်ကောင်းကြီးမင်္ဂလာအပိတ်ဓမ္မသချင်းတည်ဆိုပြီးပါကဆရာရောဆိုလို့ရဲ့ထမကောင်းကြီးပေးခြင်းအဖြစ်အစီအစဉ်ကိုရုပ်သိမ်းမှာဖြစ်ပါတယ်သောမရစုဖရာဖြစ်တော်မူသောအနန္တတကုရှင်ဖဖရာသခင်ဤမေတ္တာတော်သခင်ယေရှုခရစ်တော်ဖရာဤကျေးဇူးတော်သာရှင်သောဝိညာဉ်တော်ဖရာဤမေတ္တာရဖွဲ့ခြင်းစုကျေးဇူးကောင်းကြီးမင်္ဂလာတို့သည်ဘုပြုကိုးကကြသောမိသားစုဝင်ယာနိယဝေးပြည်ရင်ပြပါအလုံးပေါ်မှာကျေဝါစွာသိရောက်စီသောမကလမ်းပြ၍ကောင်းကြီးပေးကဖို့ဆောင်တော်မူသောကိုရောဖျားမိတော်လင်းသည်ကျွန်တော်ရဲ့ခရိယံအိမ်တော်မိသားစုဝင်အားလုံးပေါ်မှာဆက်ရောက်ရည်တည်ရှိတည်နေပါစေသောအာမင်